Welcome to the Voice of America in Burmese. 민글라냐자마도라시냐시 메리칸디라우즈 워싱턴 디씨 뉴로 비오에 메리칸 당가니 2018년 June 22일 자자브리니 냐바이 비오에 미얀마바이 시즌니고 메리칸 비라우즈 워싱턴 디씨 뉴로가니 냐마선노데 냐 9나이가니 10나이티 라이도미다 1925 32네 라이라미다 190루가니 다야이 톨루이 삐니바비신 디냐바이 시즌 무가 쯔마 수모마신 키노 올린후가 ဒီညနားဆင်ရမယ့်သတင်းတွေထဲမှာတော့မက္ဆီကိုနယ်စပ်ကနေအမေရိကန်ကိုတရားမဝင်လာတဲ့မိသားစုတွေကိုတကွဲပြားထိန်းသိမ်းထားတဲ့မူဝါဒအဆုံးသတ်ဖို့တမနာတော်နဲ့အမေထောက်လိုက်ပါတယ်မြန်မာနိုင်ငံမှာပြန်လည်တင်းမြင်နေတဲ့တာဝန်ခံမှုတွေရှိဖို့ယုံကြည်စိတ်ချနိုင်မယ့်စုံစမ်းစစ်ဆေးမှုတွေလိုအပ်နေတဲ့အကြောင်းကုလသမဂ္ဂထုတ်ကိုယ်စီကတိုက်တွန်းလိုက်ပါတယ်ဒီလိုထိတ်တဲရမြန်မာနဲ့နို
ရှင်ရဆောကခံရတဲ့ရိုဟင်ဂျာအမျိုးသမီးတွေရင်ဆိုင်နေရတဲ့အခြေအနေနောက်ဒီကနေ့ပြည်တော်စုလွှတ်တော်မှာတိပြုလိုက်တဲ့အခရီးလိုက်စားမှုတိုက်ဖြတ်ရေးဥပဒေအပေါ်မှာပညာရှင်တွေဘက်ကဘယ်လိုသုံးသပ်ပါသလဲ။တောင်းချောင်းဒီဝါဆက်ချက်မှာအာရီနေဒီဝါချမ်းသာနေဥစားတယ်။ရာဒီပြင်းနေနေရှိနေရတယ်။နောက်နောက်ပိုင်းမှာပြေဆုံးနာဆင်ရပါမယ်ရှင်။နောက်20ရာစုပြေလုံးညီလာခံ မတိုင်းနာလက်နက်ကိုင်တွေဖိတ်ကြားနိုင်ရေးအခြေအနေအနန္တီဆိုရရေးဆွဲနေတဲ့မြန်မာပညာရေးပြောင်းလဲပြုပြင်မှုစီမံကိန်းရဲ့အပေါ်သုံးသက်ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုရေဆုံးကတော့နောက်ဆုံးရသတင်းတွေကိုကိုစောဝင်းလိုက်နဲ့မသိင်္ဂီထိုက်တို့တင်ပြပေးကြပါလိမ့်မယ်ရှင်။မက္ဆီကိုနယ်စပ်ကနေအမေရိကန်ကိုတရားမဝင်ဝင်လာတဲ့မိသားစုတွေကိုတကွဲပြားထိန်းသိမ်းထားတဲ့မူကတော့အဆုံးသတ်
်ခုဖြင့်နိုင်ငံရေးပါတီရင်းနှစ်ခုကြားသဘောထားကွဲပြားနေတဲ့ကိစ္စတွေကိုလည်းအောက်လွတ်တော်မှာဒီနေ့မဲခွဲဆုံးဖြတ်ဖို့ရှိနေပါတယ်။ဥပဒေရန်တစ်ခုကတော့အငင်းပွားကြဖြစ်နေရပြီးနောက်ဥပဒေရန်တစ်ခုကတော့အာဏာရ Republican Party ဝင်ကသဘောထားပြင်းထန်သူတွေနဲ့အလဲလဲသဘောထားရှိသူတွေစစ်ဆင်ညှိနှိုင်းထားကြပြီးမဲခွဲဆုံးဖြတ်နိုင်မယ်ရလိုက်ကတော့ရည်ရည်ရမရှိပါဘူး။ Donald Trump ကတော့မဲခွဲအတည်ပြုနိုင်ဖို့မဲရည်အတွက်အလုံးအလောက်ရနိုင်တဲ့ခြေအနေတွေအားနည်းနေတဲ့အပေါ်အတိုက်ခံဒီမိုကရက်တစ်ပေါ် Twitter လူမှုကွန်ရက်ကနေတဆင့်ဒီနေ့ပဲဝေဖန်ပြောဆိုကြတာပါ Republican Party ဝင်ညှိနှိုင်းထားတဲ့ဥပဒေချမ်းမှာတော့တရားမဝင်နိုင်ငံတွေဝင်လာသူတွေကိုဖမ်းဆီးထိန်းသိမ်းရမှာသာသမီနဲ့မိဘအတူထားဖို့လည်းပါဝင်ပါတယ်ဒီဥပဒေချမ်းမှာပဲ Donald Trump ကိုပြုထားတဲ့နေဆက်မှာတတိုင်းကာယံမဲ့အစီအစဉ်တွေဒေါ်လာ25ဘီလီယံသုံးဆဖို့ပြည်ဝင်ဗီဇာကန်ဆယ်မဲ့အစီအစဉ်စားအရေးချင်းသတ်မှတ်ပြီးလက်ခံမဲ့စနစ်တစ်ခုနဲ့အစားထိုးဖို့ကလေးဘွားမှာအမေရိကန်ကိုရောက်လာကြတဲ့အထောက်ထားမဲ့လူငယ်တွေနိုင်ငံသားဖြစ်ခွင့်ရရှိရေးအစီအစဉ်တွေလည်းထည့်သွင်းထားတာပါAmerican ထက်နဲ့အောက်လွှတ်တော်နှစ်ရက်စလုံးကိုတော့လက်တလုံးမှာ Republican Party ကအများစုနဲ့ထိန်းချုပ်ထားပြီး Donald Trump နဲ့အောက်လွှတ်တော်ဥက္ကဋ္ဌ Paul Ryan အပါအဝင်ပါတီခေါင်းဆောင်တွေကတော့ဥပဒေချမ်းတွေကိုအတည်ပြုနိုင်ရေးဒီသတင်းပတ်ထဲမှာပဲစီရင်နေကြပါတယ်။ American သမ္မတ Donald Trump နဲ့ Russia သမ္မတ Vladimir Putin တို့ထိပ်သီးတွေ့ဆုံမှုအစီအစဉ်တွေကြောင့်နီးစပ်သူတွေကိုကိုကပီသတင်းတွေကဖော်ပြနေပါတယ်။သမ္မတ Trump ရဲ့ရှေ့လဥရောပခီးစဉ်အတွင်းတွေ့ဆုံပြစ်လိုက်မယ်လို့လည်းမျှော်လင့်နေကြတာပါ။ဘယ်ဂျန်နိုင်ငံဘရဆဲမြို့မှာဇူလိုင်လ17နဲ့22ရက်နေ့တွေမှာကျင်းပမယ်မြောက်အတ္တလန္တိတ်စစ်စာချုပ်အဖွဲ့ NATO အစည်းအဝေးမတိုင်ခင်မှာဖြစ်ဖြစ်နောက်နှစ်ရက်အကြာပြည်တင်ခီးစဉ်နောက်ပိုင်းဖြစ်ဖြစ်ဖြစ်နိုင်တယ်လို့ခန့်မှန်းနေကြပါတယ်။သမ္မတအင်ဂျီရောကတော့မှတ်ချက်ပေးဖို့မနေ့နှောင်းပိုင်းအထိညှင်းဆန်ခဲ့ပြီးအမေရိကန်မျိုးသားလုံခြုံရေးကောင်စီကလည်း VOA ရဲ့မေးမြန်းချက်ကိုတစုံတရာတုံ့ပြန်တာမျိုးမရှိခဲ့ပါဘူး။ထိပ်တီးတွေ့ဆုံမဲ့သတင်းနဲ့ပတ်သက်လို့ရုရှားသမ္မတရဲ့ပြောခွင့်ရသူ Dmitry Peskov ကလည်းဒီနေ့တယ်လီဖုန်းကတဆင့်သတင်းစာရှင်းလင်းပွဲအတွက်မှတ်ချက်ပေးဖို့ညှင်းဆန်ခဲ့ပေမဲ့အမေရိကန်မျိုးသားလုံခြုံရေးအကြံပေး John Bolton ရှေ့သတင်းပတ်ထဲရုရှားကိုလာရောက်ပြီးကြိုတင်ပြင်ဆင်ဖို့ဆွေးနွေးလိမ့်မယ်လို့မျှော်လင့်ကြောင်းပြောပါတယ်။တွေ့ဆုံမဲ့နေရာကိုတရားဝင်ထုတ်ဖော်ပြောဆိုတာမျိုးမရှိပေမဲ့လည်းနေတိုးထိပ်သည့်အစည်းအဝေးပွဲနောက်ပိုင်းဥရောပနိုင်ငံကမြို့တော်တစ်ခုခုမှာဖြစ်နိုင်ကြောင်းပြပသတင်းအေဂျင်စီအတော်များများကဖော်ပြနေကြပါတယ်။ဩစတြေးလျနိုင်ငံဗီယန်နာမြို့မှာတွေ့ဆုံဖို့လာလာရှိကြောင်းလည်းသတင်းတချို့ကဖော်ပြပါဗျ။သမ္မတထရန့်ကတော့ရုရှားသမ္မတကမ္ဘာအလယ်မှာပြန်လည်ဝန်ဆန့်စည်းလို့ကြောင်းပြောဆိုထားတာပါ။ဒီလဇန်ပိုင်းကနေဒါနိုင်ငံခွေဘက်မှာညီလာခံကျင့်ပိုက်ခဲ့တဲ့ဆက်မှုထိပ်သီး9နိုင်ငံမှာရုရှားနိုင်ငံကိုပြန်လည်လက်ခံမှုလည်းသမ္မတထရန့်ကတိုက်တွန်းခဲ့ပါဗျ။ယူကရိန်းနိုင်ငံပိုင်းခရိုင်းမီးယားဒေသကိုရုရှားပိုင်အဖြစ်2014ခုနှစ်မှာတုံ့သွန်းခဲ့ပြီးတဲ့နောက်မှာပဲရုရှားကို G7 အဖွဲ့ဝင်အဖြစ်ကနေထုတ်ပယ်ခဲ့တာပါ။
မြောက်ကိုရီးယားရဲ့နျူကလီးယားချင်းချမှုတွေအဆုံးသတ်ပြီးဖြစ်ကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကြေညာခဲ့ပြီးသတင်းတစ်ပတ်ကြာလာပြီမယ်လေနျူကလီးယားကင်းစင်ရေးမြောက်ကိုရီးယားဘက်ကစာရွက်နေတဲ့လက္ခဏာမတွေ့ရသေးတဲ့အတွက်အခုချိန်မှာလုပ်ငန်းတွေစတင်လိမ့်မယ်လို့မျှော်လင့်မထားတဲ့ကြောင်းလဲဝန်ကြီးချုပ်မက်တက်စာပင်ကွန်စစ်ဌာနချုပ်မှမနေ့တုန်းကပဲပြောဆိုလိုက်တာပါသမ္မတထွန်းက
ပြန်လဲပို့ဆောင်ပေးခဲ့တာအခုဆိုရင်အရောက်နေရာတိရှိနေပြီဂျပန်နိုင်ငံဘက်ကမစ်ဆိုင်းလုံးနဲ့ပစ်ကတ်တားတွေနျူကလ িয়ার နဲ့ဒုံးမြန်စမ်းသပ်မှုတွေဆုံးသတ်ထားတယ်လို့နျူကလ িয়ার နဲ့ဆန်တာစကန်တွေကိုလည်းမြောက်ကိုရီးယားကဖျက်သိမ်းထားပြီးဖြစ်တဲ့အကြောင်းလည်းသမ္မတကမင်္ဂလာထက်သွင်းပြောဆိုခဲ့ပါတယ်။နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီကတော့မြောက်ကိုရီးယားမှာနျူကလ িয়ার ကင်းစင်ကြောင့်အတည်ပြုနိုင်တဲ့အချိန်ကျမှသာသိဆိုတန်ခတ်မှုတွေကိုဖယ်ရှားပြီးမှဖြစ်ကြောင်းသတိပေးထားတာပါ။မြောက်ကိုရီးယားနဲ့သဘောတူညီချက်တွေကိုအသေးစိတ်ဆွေးနွေးနိုင်ရေးမချခင်မြောက်ကိုရီးယ
ရှိတဲ့ဘေကင်းရွှေ့ပြောင်းလေ့ကျင့်မှုအစီအစဉ်ကိုဖျက်သိမ်းဖို့ဆုံးဖြတ်လိုက်ပါတယ်။ ပြီးခဲ့တဲ့သတင်းပတ်တုန်းကမြောက်ကိုရီးယားကောင်းဆောင်တဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့ထိပ်သီးတွေ့ဆုံပွဲနောက်ပိုင်းတန်တမန်ရေးပြည်လည်လာတာကိုထောက်ပြီးဂျပန်ဘက်ကအခုလိုဖြတ်တာပါ။နောက်သတင်းပတ်မှာလေ့ကျင့်မှုရှိတဲ့အစီအစဉ်ကိုအစိုးရရဲ့ပန်ကြားမှုကြောင့်ဖြတ်လိုက်တယ်လို့တိုချီဂျီဒေတာအနာပိုင်တို့ကပြောဆိုပါတယ်။ဒီနေ့ကွန်မန်တခြားဒေတာကြီးအ ਨੇ ဆုံးရှိခုလိုမှာလှုပ်ဖို့စီစဉ်ထားတဲ့ဘေကင်းရွှေ့ပြောင်းလေ့ကျင့်မှုအစီအစဉ်တွေကိုလည်းဆိုင်းငံ့ထားပါတယ်။မြောက်ကိုရီးယားဘက်ကဂျပန်နိုင်ငံပေါ်ကနေကြော်ပြီးပရင်းတဲ့ဒုံးကျည်နှစ်ဆင့်ပြစ်ခတ်ဆန်တက်ခဲ့မှု နောက်ဂျပန်ပင်လယ်ထဲကိုခြေရောက်ခဲ့တဲ့ဒုံးကျည်ဆန်တက်မှုတွေလှုပ်ခဲ့ပြီးတဲ့နောက်ပြီးခဲ့တဲ့နှစ်မှာပဲဂျပန်ဘက်ကဘေကင်းရွှေ့ပြောင်းလေ့ကျင့်မှုအစီအစဉ်တွေကိုစတင်ခဲ့တာပါ။ဘေကင်းရွှေ့ပြောင်းရေလေ့ကျင့်မှုတွေကိုဖျက်သိမ်းဖို့ဆုံးဖြတ်ခဲ့ပေမဲ့လို့လဲဒုံးခွင်းဒုံးနှစ်ဆင့်ကိုတော့2023ခုနှစ်အထိဆက်ပြီးချထားဖို့ဂျပန်အစိုးရဘက်ကစီစဉ်ထားပါတယ်
VOA American တန် ညဘက် မြန်မာဘာသာ အစီအစဉ် တွေကို ညပိုင်း 9:00 ကနေ 10:00 အထိ လိုက်တိုမီတာ 19 kHz 15353 ည လိုက်တိုမီတာ 25 kHz 7183 ည လိုက်တိုမီတာ 32 kHz 9335 နဲ့ ပထမ နာရီ ဘက် မှာ လိုက်လံမီတာ 190 kHz 1505 တို့ ကနေ ပါ ထုတ်လွှင့် ပေးနေ ပါတယ် VOA American တန် မြန်မာဘာသာ အစီအစဉ် ရဲ့ ကြာသပတေးနေ့ ညဘက် သတင်းတွေ ကို ဆက်လက် ကြီးညာ နေ ပါတယ် မြန်မာနိုင်ငံမှာပြန်လည်တည်မြဲရေးနဲ့တာဝန်ခံမှုတွေရှိဖို့ယုံကြည်စိတ်ချနိုင်မဲ့စုံစမ်းစစ်ဆေးမှုတွေလိုအပ်နေကြောင်းကုလသမဂ္ဂတွင်ရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထုတ်ကိုယ်စကားပထမဆုံးအကြိမ်မြန်မာနိုင်ငံခီးစဉ်ဆုံးသက်မှာတိုက်တွန်းလိုက်ပါတယ်။ပထမဆုံးအကြိမ်မြန်မာနိုင်ငံခီးစဉ်တွင်ရေးကန်ပြင်းတွေကမတည်မငြိမ်အခြေအနေတွေတိုင်းရင်းသားလက်နက်ကိုင်တွေနဲ့ငြ
Pawin, Yamasu, Simeon Town, Shidu in a Twistomero, Yakalpine Pawin, Mutimini Chinui Chungai, Titarigu, Toyo Kere, Kuramga, Tukusegan, Yamanangama, Town Kamu Shivo, Simon, Atimia, Luani, Chow, Piosu Gabare, Yunji Sichare, Chele, Shapuilung and Shivone, Kuramga, Ninele, Puasa, Potenshi Jone, Piosu Togaraba, Sura Yonsaya, Nidioma, Tukuse, Yungatku, Pulipo, Yamasu, Peka, Lekangere, Pomale, Chizutinia, Piogabare, Kuramga, Tukuse, Keys into Tutia Chimpi, Taman Twistomere, Don Sasu Chigaro, Yamananga, Pripkatia, Sasu Tinichi, Mituani, Petana, Pi. ပြောဆိုခဲ့တာပါနေပေါင်းများစွာရှိလာခဲ့တဲ့ပြဿနာတွေဟာပြပကတွေးထုတ်လုံဆောင်မှုတွေကြောင့်ပိုဆိုးလာတာတွေရှိခဲ့တဲ့အကြောင်းလည်းဒီနေ့မှာပဲနိုင်ငံတော်အတိုင်ပင်ခံရုံးကတရင်ထုတ်ပြန်ခြင်းမှာဖော်ပြထားပါတယ်။ဒီမှာနိုင်ငံနဲ့မဟာမိတ်ဟူတီသဘုံတွေထိန်းချုပ်ထားရာရှေးမြေနိုင်ငံကဟော်ရီတာလေယာဉ်ကွင်းကိုအရက်ညွန်ပေါင်းတပ်ဖွဲ့တွေပြန်လည်သိမ်းပိုက်လိုက်ပါတယ်။လူနေရ
ဒီကိုဟာဟူတီတပုံတွေအတွက်အဓိကကုန်ပစ္စည်းတင်သွင်းရာနေရာတစ်ခုအဖြစ်သာမကတန်းတဲ့ချီတဲ့ရေမင်လူတို့အတွက်လည်းအရေးကြီးတာကြောင့်အာရတ်ညွန်ပေါင်းအဖွဲ့ကမြို့ကိုပြန်လည်သိမ်းပိုင်နိုင်ရေးကြိုးပမ်းလာမှာလူသားချင်းစာနာမှုဆိုင်ရာအကျပ်တဲတွေကြုံရမှာကိုလည်းစိုးရိမ်နေကြပါတယ်။
อรัญญมาอภิเษกสีอย่าพยาปิขันเนียไปแม้แลฮูตีตะบงดิก็รอมยุกโกไขมาทิ้งชุบทาเสဖြစ်จังပြောสู่ခဲ့တာပါဒီဟာမှာကေယူရနေမြေအများစုမှာလွတ်လွတ်လပ်လပ်လှောက်ရှားနိုင်စေဖြစ်ပြီးနေမြေအများစုကိုဆက်လက်ထင်းချုပ်ထားနိုင်စေဖြစ်တဲ့အကြောင်းဟူတီတဘုံခေါင်းဆောင်ကပြောဆိုထားပါတယ် ရှန်နိုင်ငံမှာကျင်းပနေတဲ့ကမ္ဘာဖလားပေါ်လုံးပြိုင်ပွဲမှာအုပ်စုပွဲစဉ်တွေဒီနေ့ဆက်လက်ရှင်းပြရမှာတော့ပထမဆုံးပွဲစဉ်ဖြစ်တဲ့ဒိမတ်နဲ့ဩစတြေးလျတင်းတို့ကစားခဲ့ရမှာတကိုးစီတည်ချခဲ့ပါတယ်ပထမပိုင်းပွဲစပြီး9မိနစ်ကြာမှာပဲဒိမတ်တင်းက ခုနောက်ဆုံးအอสတြေးလျနဲ့တည်ကစားခဲ့တဲ့အတွက်နက်တလောအုပ်စုစီမှာဦးဆောင်နေပါတယ်ပြင်သစ်တင်းကိုပွဲဥထွက်မှာနှစ်ကိုးတကိုးနဲ့ရှုံးထားတဲ့ဩစတြေးလျကတော့တတိယနေရာမှာရှိနေပါတယ်ဩစတြေးလျကိုနိုင်ရပြီးအုပ်စုစီမှာပထမနေရာယူထားတဲ့ပြင်သစ်တင်းနဲ့ပြည်ဥတင်းတို့လည်းမကြာမီမှာကစားကြတော့မှာပါဒီကနေ့နောက်ဆက်ပွဲစဉ်မှာတော့အုပ်စုဒီကအာဂျင်တီးနားနဲ့ခရိုးရှားတင်းတို့လည်းကစားကြမှာဖြ
ဘောဒမှာ Iceland တင်းကို တကုတ်တကုတ်တီချတဲ့အတွက်2016အုပ်စုတီမှာဒုတိယနေရာရထားပါတယ်။ နိုင်ငံတကာယောဂချင်းစင်များနေ့အထိတ်မှဖြစ်တဲ့ရန်ကုန်မြို့မှာယာနဲ့ချီတဲ့ယောဂီတွေပါဝင်ဆင်နွှဲခဲ့ကြပါတယ်။ ဆရုတ်ခအချင်းမြောက်နိုင်ငံတကာယောဂချင်းစင်နေ့အထိတ်မှဖြစ်အာရှဒေသတလောမှာဒီကနေ့ဆင်နွှဲကြတာပါ။ နိုင်ငံတကာယောဂချင်းစင်များနေ့အဖြစ်သတ်မှတ်ပေးရင်အိန္ဒိယဝန်ကြီးချုပ်နရိန္ဒရာမိုဒီကအဆိုပြုခဲ့တာဖြစ်ပြီး 2014 ခုနှစ်မှာကုလသမဂ္ဂကအတည်ပြုပေးခဲ့တာဖြစ်ပါတယ်။နောက်ဆုံးတည်ထားတဲ့သတင်းတွေကိုကိုအောင်လွေဦးနဲ့မသိင်ကြီးထိုက်တို့တင်ပြပေးခဲ့တာဖြစ်ပါတယ်ရှင်။အခုအရင်ဆုံးထိတ်တန့်ရောက်သတင်းလွှာတွေကိုဇက်တိုက်တင်ဆက်ပေးကြပါမယ်။ အကျန်းဖတ်မှုတွေအတွင်းလိမ်မိုင်းဆန်ရာထိပါးစော်ကခံခဲ့ရတယ်လို့ပြောဆိုထားတဲ့ရိုဟင်ညာဒုက္ခသည်အမျိုးသမီးတွေရင်ဆိုင်နေရတဲ့ပြဿနာတစ်ခုကတော့ဒီကာလအတွင်းမွေးဖွားလာတဲ့ကလေးတွေပေါ်မှာမိသားစုအတိုင်းဝိုင်းရဲ့ငင်းပယ်ခံရမှုပါ။ဒီကာလအတွင်းမွေးဖွားလာတဲ့ကလေးငယ်တွေပေါ်မှာလည်းပတ်ဝန်းကျင်ကကဲ့ရဲ့ရှုံချမဲ့အရေးပေါ်အခုညီပေးရေးအဖွဲ့အစည်းတွေဘက်ကစိုးရ
ဒီနေ့ကျွန်တော်တို့ကဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာကြတာတနည်းနည်းပါးရှိလာခဲ့ပါပြီ။ထွက်ပြေးလာကြတဲ့ဒုက္ခသည်အမျိုးသမီးတွေအများပြားကလည်းသူတို့ပေါ်လုံခြုံရေးတပ်ဖွဲ့တွေကလိမ်ပိုင်းဆိုင်ရာထိပါးစော့ကားခဲ့ကြတယ်လို့ပြောဆိုနေကြတာပါ။ဘင်္ဂလားဒေ့ရှ်နိုင်ငံကော့စက်ပစာကဒုက္ခသည်စခန်းမှာနေထိုင်နေတဲ့ရှာဖီကာဗီဂွန်ကတော့ လုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့လိမ်ပိုင်းဆိုင်ရာကျူးလွန်စော့ကားခံခဲ့ရတယ်လို့ပြောဆိုထားပြီးသူမရဲ့နောက်ဆုံးဖွားမြင်ခဲ့တဲ့တမိဖြစ်သူကိုယောက်ျားဖြစ်သူကလက်မခံတာကြောင့်ကလေးတွေကိုတယောက်တည်းပြုစုစောင့်ရှောက်နေရသူပါရှာဖီကာဗီဂွန်ကအခုလိုပြောပါတယ်ဟာရမ်လာဂေအာတမန်ကျွန်မတို့ဇာတ်တဲ့ဘွားရပါလေရှာရမ်လာဂေကျွန်မကလေးကိုလူတွေကြားခေါ်မသွားရဲပါဘူးလူတွေကမျိုးစုံပြောကြပါတယ် ကုလသမဂ္ဂလူ့ရှေ့ရန်ပုံငွေအဖွဲ့ UNFPA ရဲ့အဆိုအရတော့အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရတဲ့ရိုဟင်ဂျာအမျိုးသမီးတွေထဲကတပေါင်း300ကျော်လို့ဟာလိမ်ပိုင်းဆိုင်ရာအကြမ်းဖက်ခံခဲ့ရတယ်လို့ပြောဆိုထားတာပါဒီနှစ်ထဲမှာကလေးမွေးဖွားမှု အကူအညီပေးရေးအဖွဲ့အစည်းတွေနဲ့လူမှုအတိုင်းဝိုင်းတို့ကအတူစောင့်ရှောက်နေကြတယ်လို့လဲကုလသမဂ္ဂကလေးတငယ်များရန်ပုံငွေအဖွဲ့ UNICEF ကပြောဆိုထားတာပါအကူအညီပေးရေးအဖွဲ့အစည်းတစ်ခုဖြစ်တဲ့ Save the Children Fund က Beatrice Ochoa ကအခုလိုပြောပါတယ် Our biggest concern for all children being born at this time of the year regardless of how they have been conceived ဒီနေ့ဒီကာလအတွင်းမွေးလာတဲ့ကလေးငယ်တွေအားလုံးအတွက်ကျမတို့အစိုးရအဆုံးကိစ္စကတော့ သူတို့ကိုဘယ်လိုပဲကိုဝင်ဆောင်ခဲ့ပါစေဒီကလေးတွေပေါ်မှာအမျိုးမျိုးဆွဆွဲပြောဆိုလာကြနိုင်တဲ့ကိစ္စပါကလေးတွေအားလုံးအနေနဲ့အကောင်းဆုံးပုံစံနဲ့သူတို့ဘဝကိုစတင်ပိုင်ခွင့်ရှိပါတယ်ဂျမားကြီးဆောင်ရှောက်မှုသူတို့ကိုဂရုစိုက်မဲ့မိသားစုပညာသင်ကြားခွင့်နဲ့အစာအာဟာရပြည့်ဝစွာရရှိခွင့်တွေရှိပါတယ်မြန်မာအစိုးရဘက်ကတော့ရိုဟင်ဂျာဆိုတဲ့အမည်ကိုလက်သက်မခံသလိုအခုလိုဒုက္ခသ
ဒါပေမဲ့လို့လဲအကြက်ဖက်ခံရမှုတွေကနေအသက်လူထွက်ပြေးရတဲ့အခြေအနေမျိုးမှာဒုက္ခတွေတွေအနေနဲ့လိမ္မာဆိုင်ရာကျူးလွန်မှုအပါအဝင်အခွင့်အရေးချိုးဖောက်ခံရမှုတွေရဲ့လက်သက်တရားခံဘယ်သူဖြစ်တယ်ဆိုတာကိုခိုင်ခိုင်မာမာသက်သေတင်ပြဖို့ဆိုတာမဖြစ်နိုင်ဘူးလို့လဲရိုဟင်ဂျာအခွင့်အရေးလှုပ်ရှားသူတွေကထောက်ပြနေကြတာဖြစ်ပါတယ်ရှင် မတင်ကြီးထားတင်ပြပေးခဲ့တာဖြစ်ပါတယ်ရှင်လွတ်တော်ဆရာသတင်းတွေကိုဆက်ပြီးတင်ပြပေးကြပါတယ်စတုဒ္ဒအကြိမ်မြောက်ပြင်ဆင်လိုက်တဲ့အဂတိလိုက်စာမှုတိုက်ဖြတ်ရေးဥပဒေကိုဒီကနေ့ပြည်တော်စုလွတ်တော်မှာအတည်ပြုလိုက်ပါတယ်အဂတိလိုက်စာမှုတိုက်ဖြတ်ရေးကိုအရှိန်ဟုန်ညှင့်ပြီးတော့လှုပ်ဆောင်လာတဲ့ ဒီကနေ့ပြည်တော်စုလွှတ်တော်ကဒီဥပဒေကိုအတည်ပြုလိုက်တာဖြစ်ပါတယ်စတုဒ္ဒအကြိမ်မြောက်ပြင်ဆင်တဲ့ဒီဥပဒေကြမ်းမှာငွေပေးငွေယူလုပ်တာအပြင်နိုင်ငံတော်ဘဏ္ဍာရမုံငွေတွေကိုလုံထုံးလုံနည်းနဲ့မညီပဲလုပ်တာကြောင့်ဆုံးရှုံးစေတာတွေကိုပါအဂတိလိုက်စားမှုနဲ့အရေးယူနိုင်တယ်ဆိုတဲ့အချက်ပါသလိုတိုင်ကြားသူမရှိလဲကြော်စောတဲ့တင်ထွက်နေတယ်ဆိုရင်စစ်စစ်အရေးယူနိုင်တယ်ဆ
ကိုအဂရိလိုက်စားမှုဥပဒေနဲ့ပထမဆုံးအကြိမ်စုံစမ်းစစ်ဆေးခဲ့တာမှာအဂရိလိုက်စားမှုကိုတိကျစွာဖော်ထုတ်နိုင်တဲ့တတ်သိမရှိလို့အရေးမယူနိုင်ခဲ့တဲ့အပေါ်ကော်မရှင်ကိုယ်ကတည်ဆဲဥပဒေအပေါ်မှာပါဝေဖန်မှုတွေမြင့်တက်လာခဲ့ပါတယ်လက်ရှိဒီဥပဒေနဲ့ပတ်သက်လို့နိုင်ငံရေးစီးပွားရေးလေလာတုံ့တက်သူဦးမင်းခင်ကတော့ကော်မရှင်ဟာပြည်သူတွေအားကိုးနိုင်တဲ့ကော်မရှင်တစ်ခုမဟုတ်သေးဘူးလို့ဝေဖန်လိုက်သလိုလက်ရှိဒီဥပဒေနဲ့ပတ်သက်လို့သူကဒေါက်ချောက်ဦးဝဆက်ဆက်မှာအာရီနဲ့စီးပွားချမ်းသာရေးဥစားတရားတရားပြည်သူနေနေတည်ရတာရှိတယ်။အဲဒါမျိုးတွေကိုဒီမှာပြည်ကြောင်းလေးရေးသတိတိုင်းနေတယ်ဒါမျိုးတွေကိုကြိုက်နိုင်မှုလို့အဲဒါတော့ဒီကဲဆောက်မကြည့်အောင်ပါဒါနဲ့လက်ရှိဥပဒေပြင်ဆင်ချက်နေနေရတော့ရန်ကုန်တိုင်းလွှတ်တော်ကိုယ်စားလှယ်ဟောင်းဒေါက်တာညွညိုတင်းကတော့လက်ရှိဥပဒေကပြည်တွေစိတ်ဝင်စားသလိုငါးကြီးကြီးဖမ်းနိုင်မဲ့ဥပဒေတစ်ခုဟုတ်မဟုတ်ဆိုတာကိုအခုလိုဥပဒေကိုတုံ့တက်ပြောဆိုသွားခဲ့ပါတယ်။ဥပဒေကပြဋ္ဌာန်းထားတဲ့ရေဘူးကပြဋ္ဌာန်းချက်တွေကိုလည်းကော်မရှင်ကဟိုအလုံးစုံတရားရခိုင်လုံးမလိုက်နာနိုင်သေးတာလေမဆောင်ရွက်နိုင်သေးတာလေအများကြီးရှိတယ်ပေါ့နော်။ငါးကြီးကြီးကိုကျော်နိုင်လားမကျော်နိုင်လားဆိုတာဟာအချို့ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဥပဒေပြင်ဆင်ကြောင်းလဲမှုထက်ပိုပြီးအရေးကြီးတာဟာကော်မရှင်အနေနဲ့နိုင်ငံရေးကဘလောက်လွတ်လပ်တယ်လဲနဲ့ပေါ့နော်ဘလောက်ထိအဂရိလိုက်စားမှုတိုက်ချက်ရေးကိုအကြောက်တရားချင်းချင်းနဲ့လှုပ်ဆောင်ရင်းကလေးပုံမှန်မှုတည်တာပေါ့နော်လက်ရှိမှာအဂရိလိုက်စားမှုနဲ့စွဆွဲခံရတဲ့ဝင်ကြီးအချို့ရှိခဲ့ပေမဲ့ဂျာရုမနှုတ်ထွက်လိုက်တာနဲ့ပြည်စည်းသွားတာမျိုးဖြစ်နေတဲ့အပေါ်နိုင်ငံရေးလေလာသူတွေကထောက်ပြဝေဖန်မှုတွေရှိနေတာဖြစ်ပါတယ်နိုင်ငံရေးလေလာတုံ့တက်သူဒေါက်တာရံမျိုးသိန်းကတော့အဂရိလိုက်စားမှုနဲ့ပတ်သက်လို့လက်ရှိအာဏာရအစိုးရ NLD ပါတီရဲ့လှုပ်ဆောင်မှုအပေါ်အခုလိုတုံ့တက်ပြောဆိုသွားပါတယ်။အရင်အစိုးရလက်ထက်နဲ့နိုင်ရှင်မယ်ဆိုရင်တော့အဂရိလိုက်စားမှုဟာအတန်အသင့်ရော့လာတယ်လို့ပြောလို့ရတယ်။ဒါတို့တော့လည်းပဲတကယ်တမ်းပြောမယ်ဆိုရင်တော့အဂရိလိုက်စားမှုတက်ချက်ရေးကိုတော့ဟိုကြည်ကြည်ပြန့်ပြန့်နဲ့ပေါ့လေ။တနိုင်ငံလုံးအတိုင်းအတာနဲ့ပေါ်ဆောင်နိုင်တဲ့အပိုင်းမှာတော့ပေါ်တိတ်ပြီးတော့အားရစရာမရှိဘူးလို့မြင်တယ်။နောက်ပြီးတော့အားရလိုက်စားမှုတက်တဲ့အိမ်မှာရေးကြည့်တာကရှင်းကောင်းနေလို့ကိုဖမ်းပြနေလို့မရဘူး။ကျွန်တော်တို့ကြားတွေကိုဖမ်းပြဖို့လိုအပ်တယ်လို့မြင်တယ်။ဆိုင်ရင်းကိုနာနာဖွင့်နိုင်လို့လူတွေလို့မြင်တယ်။လက်ရှိအားရလိုက်စားမှုကော်မရှင်ကိုအစ်စ်ပြန်လဲဖွဲ့စည်းထားတာဖြစ်ပါတယ်။ကော်မရှင်ဥက္ကဋ္ဌအနေနဲ့ဝင်းကြီးဟောင်းတဦးဖြစ်သူဦးအောင်ကြည်ကတာဝန်ယူထားတာပါ။ကော်မရှင်ကိုရောက်လာတဲ့တိုင်ကြားစာအများစုကလက်ရှိဒီဥပဒေနဲ့အရေးမယူနိုင်တဲ့အမှုတွေအများစုဖြစ်နေတယ်လို့ကော်မရှင်ကတော့ဆိုထားပါတယ်။အရေးမယူနိုင်တဲ့တိုင်ကြားစာတွေဟာလက်ရှိချိန်မှာစုစုပေါင်းတိုင်ကြားစာတွေရဲ့80ရာခိုင်နှုန်းနီးပါးတောင်ရှိတယ်လို့ကော်မရှင်ကဆိုထားပါတယ်ရှင်။ဒါကတော့ဒီကနေ့ပြည်တော်စုလွှတ်တော်မှာအတည်ပြုလိုက်တဲ့အဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေအကြောင်းမမေခသတင်းပေးပို့ခဲ့တာဖြစ်ပါတယ်ရှင်။အခု21ရာစုပြည်လုံးညီလာခံအတွက်ပြင်ဆင်နေတဲ့နောက်ဆုံးအခြေအနေကိုတင်ပြပေးချင်ပါတယ်။ပြည်တော်စုငြိမ်းချမ်းရေးညီလာခံ21ရာစုပြည်လုံးတတိယအကြိမ်အစည်းအဝေးမှာတရုတ်မြန်မာနယ်စပ်ဒေသကအခြေစိုက်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးကိုဖိတ်ကြားနိုင်ရင်းနဲ့ပတ်သက်လို့ပြန်လည်ညှိနှိုင်းဖို့ရှိနေတယ်လို့
ဆိုရပြောခွင့်ရကပြောဆိုလိုက်ပါတယ်ပြည်ထောင်စုညီညာရေးညီလာခံကိုတော့လာမယ့်ဇူလိုင်လဒုတိယပတ်လောက်မှာကျင်းပနိုင်ဖို့ရှိပြီးတော့တရုတ်နယ်စပ်အခြေစိုက်အဖွဲ့တွေကတော့အားလုံးကိုဖိတ်ကြားမှသာတက်ရောက်မယ့်အခြေအနေမှာရှိနေပါတယ်သတင်းပြေဆုံးကိုတော့ VOA မြန်မာပိုင်းရဲ့သတင်းတောက်ကိုမိုးစောကသတင်းပေးပို့ထားပါတယ်ရှင် ဟုတ်ကဲ့ဆိုရလွတ်တော်နဲ့ကမ္ဘောဒီးယားစုဖွဲ့ကကိုယ်စားလှယ်တွေဆိုရအစုဖွဲ့ကပါဝင်သင့်ပါဝင်ထိုက်တဲ့ကိုယ်စားလှယ်တွေတိုင်းဒေသကိုယ်စားလှယ်တွေနဲ့အကျိုးဆောင်တွေဟာပြည်တော်စုငြိမ်းချမ်းရေးညီလာခံ28ရာစုပင်လုံးတတိယစည်းဝေးအတွက်ကြိုတင်ညှိနှိုင်းဆွေးနွေးပွဲတွေကိုဒီလ19ရက်နေ့ကနေ21ရက်နေ့အထိနေပြည်တော်မှာကျင်းပခဲ့ပါတယ် ဒီစည်းဝေးအပြီးမှာကျောင်းမြန်မာနယ်စပ်ဒေသမှာအခြေစိုက်တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေကိုဖိတ်ကြားရေးနဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံရုံးဝင်ကြီးဌာနညွှန်ကြားရေးမှုချုပ်ဦးစောထေကအခုလိုပြောပါတယ်။အန်စီရေးထုံးထားတဲ့ဟိုအဖွဲ့တွေပေါ့နော်အရင်ကျွန်တော်ဆွေးနွေးပတ်ပေါ့ကျွန်တော်ဖိတ်မှာဖြစ်ပါတယ်။ဒါပေမဲ့ကြောက်ပိုင်းဖွဲ့နဲ့ပတ်သက်လို့တော့ကျွန်တော်တ
ဒီကနေ့ကျွန်တော်တို့ကတော့ဒီမှာဖွဲ့ရလို့ရင်းညွှန်းပြောဆိုတဲ့ပြည်မြန်မာနယ်စပ်ခြေစိုက်အဖွဲ့ခုနှစ်ဖွဲ့ဟာ FBNCC ကိုပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီကိုဖွဲ့စည်းထားပါတယ် FBNCC အနေနဲ့အဖွဲ့ဝင်အဖွဲ့စည်းအားလုံးကိုဖိတ်ကြားမှသာ21ရာစုပင်လုံးစည်းဝေးကိုတက်ရောက်မှဖြစ်ကြောင်းလည်းသဘောထားထုတ်ပြန်ထားပါတယ် ရရှိအခြေအနေမှာFBNCC ရဲ့သဘောထားကိုဝါပြည်သွေးစည်းညွညွေးပါတီရဲ့လာရှိုးဆက်ဆံရေးယုံဒုတာဝန်ခံဦးညီရန်ကအခုလိုပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမှကျွန်တော်တို့အရင်မူကနိုင်ပါမယ်အားလုံးတက်နိုင်မှာအားလုံးဖိတ်မှကျွန်တော်တို့FBNCC အနေနဲ့ပေါင်းနိုင်မယ်နော်တက်နိုင်မယ်ပေါ့နော်အဲ့ဒီအမူကနိုင်ပါပဲနော်ကျွန်တော်ဒီတလောက်တော့နော်ဖိတ်တဲ့ပုံစံကတော့ကျင်းဖိတ်တာလားဒါမှမဟုတ
ီ FNCC အဖွဲ့တွေအားလုံးပြန်ပြီးမှရှင်းနေမှာတက်တဲ့မတက်တဲ့အဲ့လိုမျိုးပြန်ပြီးမှဆုံးဖြတ်ဖို့များပါတယ်နော်ပြီးခဲ့တဲ့လပိုင်းတွေကတော့ FNCC အဖွဲ့ဝင်တွေဖြစ်တဲ့ KIA ကချင်း TNLA တအန်းပလောင် AA ရခိုင်စတဲ့တပ်ဖွဲ့တွေနဲ့အစိုးရတပ်မတော်ကြားမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်တချိန်တည်းမှာပဲတရုတ်အစိုးရကနေဆက်တည်ငြိမ်ရေးအတွက်ထိမ့်သိမ်းဆောင်ရွက်ကြဖို့အစိုးရနဲ့လက်နက်ကိုင်အဖွဲ့တွေကိုတိုက်တွန်းခဲ့တယ်လို့ FPNCC အဖွဲ့ဝင်တွေကလည်း21ရာစုပင်လုံးမှာဖိတ်ကြားလာရင်တယောက်ဖို့တိုက်တွန်းခဲ့ပါတယ် FPNCC ကလည်းနိုင်ငံရေးစီရေးနဲ့နေဆက်တည်ငြိမ်ရေးကိစ္စတွေအတွက်ဆွေးနွေးဖို့အသိရှိကြောင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့21ရာစုပင်လုံးဒုတိယအစည်းအဝေးမှာ FPNCC အဖွဲ့ဝင်တွေဟာတရုတ်အစိုးရရဲ့တိုက်တွန်းချက်အရညီလာခံဖွင့်ပွဲကိုတက်ရောက်ခဲ့ပေမဲ့ပါဝင်ဆွေးနွေးခွင့်မရတာကြောင့်ညီလာခံနောက်ပိုင်းရက်တွေမှာဆက်မတက်ဘဲနေရပ်ပြန်ခဲ့ကြပါတယ်ဒီကနေ့ပြီးဆုံးသွားတဲ့အစိုးရလွှတ်တော်နဲ့တမ်ဘော်အစုအဖွဲ့ရဲ့အကျိုးပြင်ဆင်မှုဆွေးနွေးပွဲမှာ21ရာစုပင်လုံးတတိယအစည်းအဝေးကိုဇူလိုင်လဒုတိယပတ်မှာကျင်းပဖို့ရာထားပြီးနိုင်ငံအကြီးအကဲတွေပါဝင်တက်ရောက်နိုင်တဲ့ရက်ကိုပြန်လည်ညှိနှိုင်းဖို့ရှိနေပါတယ်သွားရှိမှခင်ဗျာကဘာပေါ်မှာဒုက္ခတဲ့အရေးအတွက်ဟာတစ်နှစ်တစ်နှစ်ပုံများလာပြီး2019ခုနှစ်မှာဆိုရင်ဒုက္ခတဲ့အရေးအတွက်ဟာ68တန်ခွဲထီအောင်ရှိတယ်လို့ကုလသမဂ္ဂကဆိုပါတယ်ဇွန်လ20ရက်နေ့ကမ္ဘာဒုက္ခတဲ့များနေ့မှာထုတ်ပြန်လိုက်တဲ့ဒီစာရင်းဟာ2016ခုနှစ်ကတည်းကစာရင်း3သန်းလောက်ပုံများလာတာပါအထူးသဖြင့်စစ်ပွဲတွေပြိပခါတွေကြောင့်ဒုက္ခတဲ့အရေးအတွက်ဟာတိုးပွားလာနေတာဖြစ်ပြီးကျွန်တော်တို့မြန်မာနိုင်ငံမှာလည်းဆယ်စုနှစ်တည်းနဲ့ချီဖြစ်ပွားခဲ့တဲ့စစ်ပွဲတွေကြောင့်မကြာခဏဆိုသလိုဒုက္ခတွေထွက်ပြေးတင်းရှောင်နေကြပါတယ်ဒီလိုဒုက္ခတွေအရေးဘလို့အဆုံးသတ်နိုင်မှာပါလဲဘလို့အကူအညီပေးနိုင်မလဲဆိုတဲ့အကြောင်းဒီဒီဘတ်စနေနေ့ညတည်းရဲ့လေးလိုင်းဆွေးနွေးခန်းအစီအစဉ်မှာဆွေးနွေးအောင်ပါပါဝင်ဆွေးနွေးလို့တဲ့သောတာရှင်အနေနဲ့ VOA မြန်မာပိုင်းကိုဖုန်းနံပါတ်ကြိုတင်ပေးပို့ထားမယ်ဆိုရင်တရက်လေးလိုင်းအစီအစဉ်ထုတ်လွှင့်ချိန်မှာခေါ်ယူပေးပါမယ်ဒါမှမဟုတ်စာနဲ့ဖြစ်စေအတန်ဖိုင်နဲ့ဖြစ်စေကိုယ့်ရဲ့သဘောထားအမြင်တွေကိုကြိုတင်ပေးပို့ထားနိုင်ပါတယ် VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာပေါ်မှာလည်းရေးသားပေးပို့နိုင်တယ်လို့email နဲ့ပေးပို့မယ်ဆိုရင်တော့ email လိပ်စာက bamis@voanews.com ဖြစ်ပါတယ်ဖုန်းနံပါတ်ကတော့1-232-3995ဖြစ်ပါတယ်ပါဝင်ဆွေးနွေးမေးမြန်းတဲ့သောတာရှင်တွေကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာနာမည်စနေညတဲ့လေလာအစီအစဉ်မှာပါဝင်ဆွေးနွေးကြဖို့သောတာရှင်တွေကိုထပ်ပြီးတော့ဖိတ်ခေါ်ပါရစေရှင်
ตอนนี้เช่นนี้วิวเอ็นยามาบ้านเราทุกเรื่องที่มีการเดินทางเรื่องราวที่ซีซันนี้เป็นตัวลูกวิบากจำเป็นเช่นส่วนนี้วิวเอ็นยามาบ้านยังอีเมลิสาบามิสแอดวิวเอ็นนิวส์ดอทคอมก็สะดวกไปบนนั้นลูกจำรู้ยังโฟนนั้นมาการ์ดเต้นนี่ตรงนี้ตรงเช่นนี้งางงางาลีพิบาร์เช่นน้าสงจันนี่เดินทางเรื่องราวบอกว่าติดสับเป็นจำอะไรอันนี้ส่วนใหญ่ลูกสาวนี่เรียนยามาปีนี้ยี่ปีปีเปล่าเลยยี่สิบแปดปีเนี่ยเป็นตัวเดินทางเรื่องพิบาร์เช่นยามาปีนี
ဒီမိုကရေစီပညာရေးစနစ်အတွက်အထောက်အကူပြုနိုင်တယ်လို့ Federal Democracy ပညာရေးစနစ်အတွက်အထောက်အကူပြုနိုင်တယ်လို့လည်းမြန်မာနိုင်ငံပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက်ကနေပြီးတော့ထောက်ပြဝေဖန်မှုတွေရှိပါတယ်ဒီအကြောင်းအပြည့်အစုံကိုတော့ VOA မြန်မာပိုင်းရဲ့သတင်းတောက်ကိုစောထက်ကတင်ပြပေးထားပါတယ်ရှင်အခြေခံပညာဥပဒေကြမ်းပါဝင်မြို့သားပညာရေးမဟာဗျူဟာစီမံကိန်းကို ဒီတိုင်းသားဒေသတွေမှာရှိတဲ့ចောင်းသားတွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးထည့်သွင်းရေးဆွဲထားတဲ့အပိုင်းမှာအာဏာချက်တွေရှိနေတဲ့အတွက်အစိုးရရဲ့ပညာရေးပြုပြင်ပြောင်းလဲမှုဥပေါ်ဝေဖန်မှုတွေရှိနေပါတယ်အထူးသဖြင့်တိုင်းသားဒေသတွေမှာရှိတဲ့အခြေခံပညာကျောင်းတွေမှာမြန်မာဘာသာစကားအပြင်မိခင်ဘာသာစကားနဲ့ပါသင်ယူနှိမ့်ချောင်းကိုတွဲပြီးပြတန်းပေးဖို့လိုလားနေကြတာဖြစ်ပါတယ်တိုင်းသား
ပါကြောင့်လဲဆိုနားလည်ပြီးဖြစ်တယ်အခုကျွန်တော်တို့ပြောတဲ့ဟာကကြီးရွာတွေတောင်ပေါ်ဒေသတွေမှာကလေးတွေကမှမလို့နားမလည်တဲ့အတွက်သူတို့စကားနဲ့တင်ဖို့ပေါ့အခက်အခဲကိုကျွန်တော်တို့ပြောတာကပင်မဲဆရာဒါမရှိဘူးဆိုတာပြောတယ်ဘာသာစကားတွေအများကြီးဖြစ်လို့ဘယ်လိုသိမလဲဆိုတာပြောတယ်ဘာသာစကားအများကြီးရှိပေမဲ့လေကြီးရွာတွေမှာဆိုရင်သူ့ရွာနဲ့သူ့လူမျိုးနဲ့နေကြတယ်အဲ့ဒီဒေသတွေမှာသူစကား
ချိန်ကပညာမူလာနဲ့ကြောင်းတွေမှာတိုင်းသားဘာသာစကားနဲ့သင်ပေးနိုင်ဖို့နှောင်းဆက်ကွန်နှောင်းဆက်ရှိပညာသင်နှင့်အတွက်ပညာနှင့်တိုင်းအားလုံးမှာနေစားလာပြီးလက်ထောက်ကြောင့်ဆရာပေါင်း9000ကျော်ခံထားလိုက်ပါတယ်။ဒါပေမဲ့အဲဒီစနစ်ကမြန်မာသင်ယူနှင်းနှံကိုဘာသာပြန်သင်ကြားဖို့ဖြစ်တာကြောင့်တချို့ကလက်မခံနိုင်တာဖြစ်ပါတယ်။လူမျိုးစုတွေများရဲ့ဒေသတွင်းနိုင်ငံတွေမှာလည်းဘာသာစကားသုံးမျိုး
ဒီနေရာမှာရှင်ဘာသာစကားသုံးမျိုးစနစ်ကိုတောင်းတာနော်။ဒါမိခင်ဘာသာစကားရဲ့နိုင်ငံသုံးဘာသာစကားရဲ့နိုင်ငံတကာတောင်းတဲ့အင်္ဂလိပ်ဘာသာစကားရဲ့ပညာရေးမူဝါဒမှာစကြဝဠာဒီမိုကရေစီပညာရေးစနစ်နဲ့ဒေတာလိုက်ပင်းညွှန်းတဲ့ကိုပြသန်းခွင့်ရနိုင်ဖို့တိုင်းသာဒေတာခံတွေဟာတောင်းဆိုနေကြတာပါ။ဥပဒေပိုင်းမှာဘိုးချုပ်ကင်မှုလျှော့ချရဆိုပေမဲ့လက်တွေ့နဲ့မကိုင်းညီသေးဘူးလို့
decentralization ကို program ဖြစ်နေတယ်ပေါ့အခုကျတော့သူတို့လုပ်တဲ့အမြင်ချကျတော့ဒီ decentralized လုပ်တော့လုပ်နေပါရဲ့ဒါပေမဲ့တကယ်တကယ်အကြောင်းချက်ပေါ်လာကျတော့တိုင်းနာတွေမဟုတ်ဘူးဖြစ်နေတယ်အခြေခံပညာကဏ္ဍမှာပင်ယိုညွှန်းနှံအားလုံးပြုပြင်ပြောင်းလဲတာကို2016ကစတင်ခဲ့ပြီး2022ပညာသင်ချက်မှာအပြည့်အစုံလှုပ်ဆောင်သွားမယ်လို့ဆိုပါတယ်ကိုယ်စားထက်သတင်းပေးပို့ခဲ့တာဖြစ်ပါလေရှင်ကြာသာပရိညာချမ်းအတွက်သတင်းလွှာတွေကတော့ဒီလောက်ပါပဲဒုတိယပိုင်းနိုင်ဝက်မှာတော့အပတ်စဉ်ထုတ်လွှင့်ပေးနေကြခန္ဓာတွေဖြစ်တဲ့ကျမ်းမာရေးခန္ဓာဥရောခင်းရဲ့မြမအရေးသုံးသက်ချက်နဲ့တိုင်းရင်းသတင်းလွှာအစီအစဉ်တွေကိုနားဆင်ရဖို့ရှိပါလေရှင် VOA မြမပိုင်းရဲ့အတန်လွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။
ညပိုင်း 9:00 နေ့ကနေ့စနေနေ့အထိအစီအစဉ်ကိုတော့လိုင်းဒို19နှစ်ဆန်5၃၀နှစ်နဲ့စနေတနင်္ဂနွေမှာလိုင်းလံမီတာ190ကပါခံယူနားဆင်နိုင်ပါတယ်။ဒီည9:00အစီအစဉ်ပြပြချင်းည19:00မှာလိုင်းဒိုမီတာ25နှစ်နဲ့လိုင်းလံမီတာ190ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။ VOAမြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာညချမ်းပါသောတာရှင်များရှင်မြန်မာစံတော်ချိန်9:00ခွဲရှိပါပြီ2018ခုနှစ်ဇွန်လ22ရက်နေ့ကြာသာရေးနေ့ညအတွက်ဒုတိယပိုင်းနာရီဝက်အစီအစဉ်တွေကိုတော့လှိုင်းဒိုမီတာ25ကီလိုဟတ်တင်္ဂါ63တုံညာလှိုင်းဒိုမီတာ32ကီလိုဟတ်ကိုသုံးသုံးကနေလှိုင်းလက်မီတာ190ကီလိုဟတ်တင်္ဂါခွန်ကားတို့ကနေညစင်နိုင်အထိထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်အခုဒုတိယပိုင်းနာရီဝက်မှာတော့တင်ဆက်ပေးမယ့်အပတ်စဉ်ခန္ဓာတွေကမြမရေး သွေးလွန်တုပ်ကွေးအတွက်ဘဲချိန်မှာဆေးရုံတင်တဲ့ဆိုတဲ့အကြောင်းကိုတင်ပြထားမှာပါဆေးရုံတွေမှာသွေးလွန်တုပ်ကွေးအတွက်စိုးရင်ပြီးတော့လာရောက်တဲ့လူနာတွေမလိုအပ်ဘဲနဲ့များမသွားအောင်ဘလိုလူနာတွေကိုသာဆေးရုံတင်တဲ့ဆိုတာကိုသိထားတဲ့လို့ကလေးအထုကူတွေကပြောပါတယ်သွေးလွန်တုပ်ကွေးဖြစ်နိုင်ခြေကိုဘလိုသိနိုင်ပြီးတော့ဆေးရုံတင်ရမယ့်အနေရလက္ခဏာတွေကတော့ဘလိုရှိကဒီလက္ခဏာတွေမရှိပေမဲ
Nambu Pamauka, Dr. Sowingo, Kowimi Minya Tinja Tara Nasimashim. Okay, Clean Pamauka, Dr. Sowingo. ที่ตัวเรื่องตัวเองพิจารณาพัฒนาไปแล้วดีเนี่ยมาใช่ทุกอย่างในทั้งหมดเลยใช่ไหมตัวเรื่องตัวเองตัวเราเนี่ยเราไม่ได้มาทำการพิจารณาพิจารณาเนาะแต่ตอนสักคนเลยมาตัวเราพิจารณาเรียบร้อยแต่ไม่เหมือนในสายเนาะที่มีการพิจารณาเนี่ยคือในเรื่องเล็กๆเราเนี่ยเราต้องพิจารณาแบบพิจารณาเสียสิ่งที่เราจะทำในสายเนี่ยที่เรียบร้อยไอ้ที่มาเราพิจารณาอย่างนั้นเราต้องการได้ ดูยี่แล้วทุกอย่างก็เนี่ยสุสานก็ยาวสุดเนาะอันนี้เราชี้อย่างตัวอย่างไปโอเคเนาะเชื่อว่าเดี๋ยวลุงน่าจะยาวเด่นในท้องเชื่อว่าเนี่ยเราดีมากจ้าเลยพี่เด็กทะเลจังหวัดเนี่ยขยันเราดีพิจารณาอะไรที่เราอยากกู้จ้าเลยเรื่องตัวคนเนี่ยที่ได้สิ่งเลยสุดเราอารมณ์อะไรที่เราเนี่ยเราสุ่ยเราเชื่อมีมาเราคุยกันมาอะไรลูกเนี่ยอะไรวะเนี่ยทะเลเรื่องอะไรวะเนี่ยโอเคใช่ที่ตั้งมาเราเชื่อ แต่พวกคุณอาลุงอยู่ที่เซี่ยวมาลุยที่เซี่ยวมาลุยโอ้ยยามยามันนี่พวกอ่ะยี่ชีจะขาดจ้ารอที่เซี่ยวพลูชิมาตัดสินเลยพลูชิมามาตัดสินสุราลิวชิ้นเล็กชิ้นใหญ่ไปดูยามันเรื่องตัวเองพี่เดชมาเลยตัวเองเสกบูชาแล้วเนาะมาแล้วเลยยี่ตัวเองตัวเองพี่ได้เลยก้าวไปเลยคดีเดียวกันยี่ปายเดียวมาแล้วเนาะสิ่งนี้ถ้ามาชิบไปแล้วแต่ส่งโชคไปไหนคุณอาเป็นมาแล้วส่งโชคไม่ได้เลยตัวเราเลย ชินเลยนะบ่ชินเลยเนาะมีอะไรก็ขอลงมาเลยสวยมาแต่เราเสียวันนี้ไปกันเลยสวยมาเราดีเสียวสิ่งกันมาเลยดีด้วยนั่นก็เป็นพิบิโรเสียวแต่ตาบีเห็นดีกิโลตัวนั้นนะเจ๊เลยอารมณ์ว่าไงเนี่ยพี่ชิคุตาวะไอ้เราไม่รู้ว่าเป็นอะไรเรื่องยานี่อะไรมันก็เอามาเนาะตัวเราเลยเสียวยาวเป็นอะไรแบบยาวเส้นนี่นะเจ๊มันสุดเลยคุตาบัวแค่ปุ๋ยชินเลยมาแต่จำลูกดีก็เรื่องนั้นยาวเรื่องนั้นจะมีอะไรอ่ะ คือเราก็มุ่งเสียวันนี้เนาะจะไม่เหมือนนั้นอย่างเราตื่นตัวคนนี้พัฒนาโลกเราดีที่ทำกามาโอเคแล้วที่เจริญจะเป็นยังพัฒนาโลกเมื่อมาตรีทำเองเมื่อมาเสียวที่ทำเองเรื่องอะไรนี่ลักษณะอิสระอุตสิโนเราดีตรงไปไหมประมาณที่บอกเราเนาะเรื่องตัวคนที่นั่งยิ้มสิบนะแต่คนนั้นไปมาดีเรื่องตัวคนที่นั่งยิ้มสิบเอสระอุตสิโนเราต้องมาทำเลยสุดท้ายเนี่ยอาบัติเจริญนั่นเชื่อสิ่งธรรมะ เราเรียนโอ้อันนี้ยังไม่เป็นประเด็นคุณเลิกกันเองเนาะเรื่องนี้เรื่องที่ยังไม่สังเกตเห็นเสียวเลยตัวนี้นะสังเกตไปจากเอสเตสต์ตัวคนนั้นเองนะโอ้จะเดี๋ยวคนนั้นสุดท้ายเสร็จตัวนี้ถ้าเดี๋ยวคนนั้นนะถ้าเขาไม่เชื่อเนี่ยก็เป็นเรื่องอันนี้วิสิจิโลจินด้วยวิวเนี่ยนะนั่นเลยจะอันนี้ลักษณะที่คุ้มสิ่งเลย OK
ก็ที่เดินลงตัวกูมาท่องเจ้าหรือตัวผมอยู่บ่เนาะกองว่าวิเทียนพี่รออธิมาเรนี่ทำอยู่ในแต่ส่งช่วงอะไรที่เราชี้ได้ขาดจ้ารออันนี้นี่ทำเลยเลยใช่อธิเสรีเลยเชี่ยวทัศน์เชี่ยวไปแล้วอันนี้อะไรทำเป็นตัวหลังจีมาไอ้ตัวหลังเนี่ยเชี่ยวจ้าเลยกูเริ่มตัวมือที่ไหนนี่เนี่ยก็แต่ส่งช่วงไหนดีบ้างไหม ตัวนั้นเราจะเรียนทางไม่ได้เลยทุกคนตัวนั้นเราเนี่ยที่จริงคุณนายเนี่ยเรียนตัวคุยเนี่ยไปส่งมาก็ตัวนี้ไม่เอาตัวพี่เลยยากเอออันนี้มาตอนเจ้าสุราจิโรยาตัวนั้นตัวคุยก็ไอ้ยี่จีเนี่ยตัวนั้นเนี่ยเชื่อไหมยังเข้ามาช้าจ้าวเลยช้าจ้าวไอ้เชื่อยังเราเพียงส่วนยี่จีอาบีตัวยังกันง่ายอยู่ตัวมาเช็ดตาปะเพราะช้าจ้าวเราเก่าไปเลยทุกทีนั่นเองแต่ไม่ช้าจ้าเองตามมาเนี่ย เรียกว่าในกองทัพเนี่ยพิจารณาสายมือสอบเนี่ยนั่นเป็นแบบนี้ตัวมาเราพิจารณาแล้วส่วนเรื่องสองนั้นเราทำผู้รู้ไม่ว่าเลยเป็นยังไงเราไม่เลยเกี่ยวกับพิจารณาเรื่องพิจารณาชุดคลีนิกมาส่วนท่าไหนผู้ไม่เจอเลยผู้เรียบร้อยอันนี้เราพิจารณาเวลาเนี่ยสามีได้ใช่ไหมใช่ป่ะแล้วจะรู้สึกว่าที่เรื่องนี้เสร็จมาไม่คุ้มหรือไม่ใช่ไม่ยามาส่วนแต่เราไม่มั่นใจว่า อันนี้ดูแลเงินสามีเชื่อว่าเมียก็แบบนั้นชาติจะเรื่องมันเริ่มต้นขึ้นแต่ชีวิตก็โอเคชีวิตยังจะมาเลยจ้ะก็วิมินซีเซนจินสักแค่เดือนจะมาอีกขนาดซีเซนโกน่าสิงเกียร์รับเชื่อไปเลยเช่นที่ซีเซนโกรอคุณรู้จักรับเรื่องนี้ยังจะเนี่ยต้องจำมันนักขึ้นมาสามีน่าเสียหน้ามาเลยคุณสบายรู้อ่างขึ้นยังมาอีกต้องเดือดชักกูเต็มยาเป็นจะมาเลย ที่ตรงนี้ประมาณนี้มาที่อาศัยอยู่เจ้าอู่อ่างขึ้นอาลีลาต้องเดือดทับไปรอคนยังไม่เอาเนี่ยดูเต็มยาทาราน่าเสียมาเช่นยามาที่อาศัยอยู่สิ่งนี้ฮะนี่พ่อแม่ตัวเสียอาณาเขตเล็กเองดูพิเคราะห์เจ้าสมองเราสิเราชอบมุกปีนเตยยี่มันเนี่ยยันเดียตะคุลุพิเคราะห์ได้ ยุคก่อนเนี่ยนายดูสุยาพูดเรื่องนี้จริงตรงนั่นเลยจริงฮ่องกงสุนลุปูเข้มงวดมากเลยแต่เจ้าที่อาศัยอยู่กันได้ติดสัมฤทธิ์กูพยายามเล่นเต็มมาลองลุปูที่อาลุตโตยุคกูไต่ตัวเจ้าลงเงินเนี่ยมันละกันปีดูลุตโตมาสูดติดตัวเจ้ามาเลยแต่ลุตโตหาที่อายุดูเยี่ยงตึกข่าวที่เกิดสิ่งเดียว
မထီမဲ့မြင်ပြုမှုလို့ဖြစ်နေကြောင်းတရားလွတ်တော်ချုပ်တရားသူကြီးတဦးဖြစ်တဲ့ဦးစုံညွန့်ကတုံ့ပြန်ပါတယ်တရားရုံးကိုဝေဖန်တာကိုမထီမဲ့မြင်မလေးမစားလုံမှုအဖြစ်သတ်မှတ်ထားဟာတရားဌာနဝန်ထမ်းတို့ရဲ့အချင်းတလေလို့ဖြစ်နေပုံရပါတယ်နောက်နှစ်လောက်ကြာတော့ဒီလိုတုံ့ပြန်ပြောဆိုမိတာကိုခွင့်လွှတ်ဖို့ဦးစုံညွန့်ကပြည်သူလွတ်တော်အစည်းအဝေးမှာတောင်းပန်ပြန်ပါတယ်အခြေခံဥပဒေပုံ
ပြစ်တင်နိုင်တာကိုသတိရပြီးတရားစီရင်ရေးဌာနကိုဝေဖန်တာဟာမတိမဲ့မြင်ပြုရမရောက်ကြောင်းရှင်းပြသွားတာပါပဲအချင်းပြတရားသူကြီးကိုဆွဆွဲပြစ်တင်နိုင်အောင်အခြေခံဥပဒေကဖန်တီးထားတာဖြစ်ပါတယ်ဆွဆွဲပြစ်တင်မှုဟာမှန်ကန်တဲ့အတွက်တရားလွတ်တော်ချုပ်တရားသူကြီးယာရုမှာဆက်ပြီးထမ်းဆောင်ဖို့မသင့်လို့လွတ်တော်ကဆုံးဖြတ်ရင်အဲ့ဒီတရားသူကြီးကိုယာရုရက်ဆဲဖို့ သမရကဆောင်ရွက်ရမယ်လို့အခြေခံဥပဒေမှာဖော်ပြထားပါတယ်။တိုင်းဒေသကြီးနဲ့ပြည်နယ်တရားလွှတ်တော်ကတရားသူကြီးတွေကိုလည်းလွှတ်တော်အသီးသီးကဆွဆွဲပြစ်တင်ပိုင်ခွင့်ရှိပါတယ်။တိုင်းပြည်နယ်တရားလွှတ်တော်မှာတရားသူကြီး59ဦးရှိတဲ့အနေနဲ့အမျိုးသမီးက20တူဒုမဟုတ်48ဦးပါဝင်ပါတယ်။သူတို့အောက်မှာခရိုင်တရားသူကြီး216ဦးနဲ့မြို့နယ်တရားသူကြီး926ဦးရောက်ရှိကြောင်း129ခုနှစ်တရားရုံးနှစ်စဉ်အစီရင်ခံစာမှာဖော်ပြထားပါတယ်။နမဲအကြီးဆုံးအမှုကတော့မန္တလေးတိုင်းဒေသကြီးမတရားမြို့နယ်အမျိုးသမီးတရားသူကြီးကိုအမှုစစ်ဆေးနေတော့ရှင်းနေဦးတော်ဝင်းကဖဏနဲ့ပြစ်ပေါက်တဲ့လောက်ရဖြစ်ပါတယ်။2018ခရဲကစတင်ခဲ့တဲ့အမှုဖြစ်လို့အမှုသက်တမ်းချောင်းနေအကြာမှာတရားသူကြီးဖဏနဲ့အပေါက်ခံရတာဖြစ်ပါတယ်။ တရားစီရင်မှုနှောင့်နှေးတာဟာတရားမျှတမှုကိုငြင်းပယ်ရရောက်တယ်လို့ဥပဒေဆိုရရှိပါတယ်။နောက်နှစ်လအကြာ2019ဩဂုတ်လနေ့နေ့မှာမြန်မာနိုင်ငံတရားသူကြီးများအတွေ့တရားစီရင်ရေးကျင့်ဝတ်ဆိုတဲ့ဆက်ရှိမျက်နှာညွှန်ကြားလွှာကိုတရားလွှတ်တော်ချုပ်ကထုတ်ပါတယ်။ရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့မြန်မာတရားခွင်ကိုအဖတ်ဆယ်တဲ့သဘောဖြစ်တယ်လို့မြင်ကြပါတယ်။တရားလွှတ်တော်ချုပ်နဲ့ပြည်နယ
ku, mune diayung toya donze ne, acha diayu nasena ku suzu bong, lia nasa liyung shibare. Diaya yaran, tatan toya niba ma, and yudmiga ngazet toya gay non shibare. See is the chi sare, diayu mudan, li don lia jo shibare. Diaya yaran, choya donze jo nia lila nidago, pizibu luvare. Dia ludo jo, dia dujit uha. Tanima, toya, shisan mu, si and somjabi, pinene, dia sema, dia dujit uha. Tanigo, dia shisa, go mu, somjabare. Kayan, dia dujit uaro, tane, dia, donze, go mu, somjabi, yune, dia dujigaro, tanigo, lea, shisan mu, somjajang, diaware. Dia yung asenango, yaware, mu, ye, draha. Dia dujit uzi, ye, swansaw, namu, pama, nate. ผู้หมาณีเดลุติยาบาเดยะมาเตียลุตอจุกูณท่องสักคนเนี่ยมาหมู่บ้าง400จอยောက်ลาลุเตียตุจีตออหมู่400จอเสเสจองติชิยาบาเดอเมริกันเตียลุตอจุกูยောက်ลาเดอหมู่บ้างหา 25,000လက်ခံစစ်ဆေးပြီးခရင်တရားသူကြီးတဦးကတရား90ကျော်အမှုလက်ခံစစ်ဆေးပါတယ်မြို့နယ်တရားသူကြီးကတော့တနည်းအမှု900လောက်လက်ခံစစ်ဆေးပါတယ်တိတ်ခရှိရှိတာဝန်တည်တည်တဲ့တာဝန်တန်းဆောင်နိုင်မှုနှစ်ထောင်ဆယ်ရှစ်ကနှစ်ထောင်20နှစ်အထိငါးနှစ်မဟာဗျူဟာစီမံကိန်းကိုစတင်အကောင်အထည်ပေါ်နေပါတယ်တရားစီရင်ဌာနဝန်ထမ်းတွေအရေးအတွေးတက်လာပြီးအမှုကိုအချိန်မီ စစ်ဆေးဆုံးဖြတ်နိုင်မှုမဟာဗျူဟာစီမံကိန်းကရည်ရွယ်ပါတယ်လက်ရှိအခြေအနေမှာလက်ခံစစ်ဆေးတဲ့အမှုနဲ့ဆုံးဖြတ်ချက်ပြီးတဲ့အမှုအရေးအတွက်ဟာတိတ်ကွာခြားလာတာမဟုတ်ပါဘူးတနည်းအမှု900လက်ခံစစ်ဆေးတဲ့မြို့နယ်တရားသူကြီးတဦးဟာ900နီးပါးဆုံးဖြတ်နိုင်တာကြောင့်96%ကိုပြည်စည်းတယ်လို့ပြောနိုင်ပါတယ်ခင်ဗျာ ဦးအောင်ခင်စီစဉ်တင်ဆက်တဲ့မြမရေးတုံးတစ်ချက်အစီအစဉ်ကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်။
ဒီစီဇန်ကိုတော့အပတ်စဉ်ကြာသာပတင်းတွေညတိုင်းမှာတင်ဆက်ပေးနေတာဖြစ်ပါတယ်အခုဆက်ပြီးတော့တိုင်းရင်းသတင်းလွှာအစီအစဉ်ကိုတင်ဆက်ပေးကြပါတယ်မြန်မာနိုင်ငံတဝန်းကတိုင်းရင်းဒေသကသတင်းတွေတိုင်းရင်းသားတွေအသံတွေကိုစုစည်းပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်ရှင် ပတ်စဉ်တင်ဆက်သွားမယ်တိုင်းရင်းသတင်းလွှာကကြေဆိုပါတယ်မြန်မာနိုင်ငံတဝမ်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အတန်တွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မကအာမီပါစီပါဝိုင်းတော်သားတွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအတွင်းရေးမှူးချုပ်အထူးကိုယ်စားလှယ်ရဲ့ရခိုင်ပြည်နယ်မောင်နှံထီးစဉ်တွင်ဟိန္ဒူမျိုးသမီးတွေအပါအဝင်မြို့နယ်မွတ်စလင်တွေနဲ့တွေ့ဆုံခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းကျေးရွတ်စိုက်ထူထားရှိမဲ့ကယားပြည်နယ်အစိုးရရဲ့အစည်းအဝေးကိုလူထုအသင်းအဖွဲ့တွေကနေကန့်ကွက်ခဲ့ကြတဲ့ဆိုတာနဲ့ရခိုင်ပြည်နယ်အတွင်းရေကြီးရေလွှမ်းမိုးခဲ့လို့ထ
ကရပြည်နယ်လွယ်ကူမြို့ကကန္တဟေဝံလူထုပန်းချံမှာပူကျုံအောင်ဆန်းကျေးရုပ်စိုက်လူသားရှိမဲ့အစီအစဉ်ကိုချက်ချင်းရပ်တန့်ပေးဖို့ပြည်နယ်တွင်းလူထုအသိမ်းအဖွဲ့တွေကပြည်နယ်ဆိုရာကိုစွန်လ၁၄ရက်နေ့ကသူတို့ရွာသားတွေကိုအာစာအကြမ်းဖက်အဖွဲ့ကတပ်ဖြတ်ခဲ့တဲ့အခြေအနေတွေကိုပြောပြခဲ့တယ်လို့မြို့အမျိုးသားတွေကလည်းသူတို့တွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုပြောပြခဲ့တယ်လို့
NU ကရင်အမျိုးသားစည်းရုံးဘက်ကမြေယာပိုင်ဆိုင်ခွင့်လက်မှတ်နဲ့ပတ်သက်လို့တိုင်းနယ်လုံးဝန်ကြီးကကန့်ကွက်ခဲ့ပါတယ်။ KNU ထုတ်ပေးတဲ့မြေယာပိုင်ဆိုင်ခွင့်လက်မှတ်ဟာနိုင်ငံတော်အစိုးရထုတ်ပေးတဲ့မြေယာပိုင်ဆိုင်ခွင့်လက်မှတ်ပုံစံကိုနှစ်နဲ့အလားတူနေပြီးအဲ့ဒီနေရာတွေဟာတိုင်းဒေသကြီးအစိုးရအုပ်ချုပ်တဲ့ဒေသဖြစ်တဲ့အတွက်အစိုးရအုပ်ချုပ်ရေးဆိုင်ရာကိစ္စတွေကို KNU ကဝေယဆုဖက်ချင်းမပြုတ်ဘူးစွန်လ12ရက်နေ့မှာထုတ်ပြန်တဲ့နယ်လုံးဝန်ကြီးရဲ့ကန့်ကွက်စာမှာပါဝင်ပါတယ်အဲ့ဒီဒေသတွေဟာအစိုးရကလက်လန်းမမီတဲ့အတွက်မြေယာပိုင်ဆိုင်ခွင့်လက်မှတ်ထုတ်ပေးဖို့ KNU ထံမကြာခဏတောင်းခံစာတင်ပြတာတွေလည်းရှိတယ်လို့KNU ဘက်ကဆိုပါတယ်မွန်ပြည်နယ်မှာစွန်လ18ရက်နေ့ကမကြုံစဘူးမိုးတဲတန်စွာရွာသွန်းခဲ့တဲ့အတွက် ရင်းမြစ်မှာကျင်းပဖို့စီစဉ်ထားတဲ့ငင်းချမ်းရေးလူမှုစကဝိုင်းကိုရက်ရွှေဆန်းလိုက်ရတယ်လို့ပွဲစီစဉ်သူနိုင်ကိုသူကပြောပါတယ်။မိုးလေဝါဒအခြေအနေကောင်းမွန်လာတဲ့အခါမှာဟောပြောသူတွေနဲ့ပြန်လည်ညှိနှိုင်းပြတဲ့အခါမှာငင်းချမ်းရေးစကဝိုင်းပြန်လည်ကျင်းပမယ်အစီအစဉ်ကိုအသိပေးကြေညာသွားမယ်လို့သူကပြောပါတယ်။ဒီငင်းချမ်းရေးလူမှုစကဝိုင်းဟောပြောပွဲမှာမွန်ပြည်ပြည်ပါတီကဒုတိယဦးဆောင်နိ
ဒီနေ့ကျွန်တော်တို့ကတော့ဒီအာလုံးပြည်ပြောင်းလဲတာကိုကျွန်တော်စစ်ချောက်ကစတင်ခဲ့ပြီးနှစ်ထောင်ကျော်တဲ့ထဲသိန်းခေါ်နှောင်ကျော်နဲ့တကောင်းနိုင်ငံရေးလည်လာမှုအရာဖက်ဖွဲ့စည်းကဦးရဲမျိုးသိန်းတို့ဦးဆောင်ဆွေးနွေးဖို့စီစဉ်ခဲ့တာဖြစ်ပါတယ် ချမ်းပြည်မြောက်ပိုင်းမူဆယ်မြို့မှာပြစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်ဒေသခံတွေခရီးသွားလာရတဲ့လုံခြုံစိတ်ချမှုမရှိဖြစ်နေပါတယ်။ဇွန်လ20ရက်နေ့နေ့လယ်ပိုင်းကမူဆယ်မြို့ဆိုင်းခေါရွာနဲ့ဆယ်လန့်ရွာကြားကတရားအောင်မှာမပေါက်ကွဲသေးတဲ့မိုင်းတလုံးကိုစိန်ကြော့ပြည်သူစစ်နဲ့အစိုးရတပ်တို့ဖြုတ်သိမ်းနေစမှာအမိမသိလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကပြစ်ခတ်တာကြောင့်အတန်
ရှိနေပါတယ်ချင်းမြင့်နဲ့မသူပြင်းမြို့နဲ့ဟာရင်ပင်ကျေးရွာမှာကျောင်းဆရာဆရာမတွေမရောက်နိုင်သေးတာကြောင့်အခုချိန်ထိကျောင်းမခွန်နိုင်သေးဘူးလို့ကျောင်းဆရာကြီးဦးဟရန်အုတ်ကပြောပါတယ်မသူပြင်းမြို့ကနေမန္တရာလဝေးတဲ့ဟာရင်ပင်ကျေးရွာမှာတာဝန်ဆောင်ဆောင်မဲ့ကျောင်းဆရာဆရာမတွေဟာပြီးခဲ့တဲ့ပတ်ကမိုးဆက်မပြတ်ရွာတွင်းပြီးမြေပြိုမှုကားလမ်းပြတ်စိမှုတွေကြောင့်သူတို့တာဝန်ကျမ
ရှိဦးရှိနေပါတယ်အခုသတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါမိုးအဆက်မပြတ်ရွာသွန်းမှုကြောင့်ရခိုင်ပြည်နယ်တစ်ခုလုံးအတိုင်းအတာနဲ့ရေလွှမ်းမှုခဲ့တဲ့အတွက်လူတွေသေဆုံးခဲ့ရသလိုလူနေအိမ်လမ်းတရားတွေပျက်စီးမှုတွေရှိခဲ့တာပါဒီအခြေအနေကိုမောင်အေးကနေစူးစီးတင်ဆက်ထားပါတယ်။ရခိုင်ပြည်နယ်ကရေလွှမ်းမှုမှုတံခံခဲ့ရတဲ့ကြေးရွာတွေကိုကိုတိုက်တော့ရောက်ကူညီခဲ့တဲ့သံဃာလာကံလူမှုကူညီရေးအဖွဲ့ကခေါင်းဆောင်တိုးဖြစ်သူကိုအန်းသားကြီးကသူမြန်တက်ခဲ့ရတဲ့အခြေအနေတွေကိုအခုလိုပြောပြပါတယ်။လေပွင့်တွေရောအိမ်တွေရောကတော့ရေစစ်သွားတယ်။အဲ့ဒီတောင်းတဲ့ပုံမှာဘယ်လိုခက်ခဲရှိလဲဆိုတော့နံပါတ်၁ကရေစစ်တံခိုးနေရာမရှိဘူး။နံပါတ်၂ကစားတော့အဲ့ဒီရေစစ်နေတဲ့အချိန်မှာခက်ခဲရှိတယ်။နံပါတ်၃ကအခုဒီကြောက်သွားပြန်မယ်ရေကံကရင်းနှီးသွားတဲ့အတွက်တောက်ရင်ခင်မှာဒီဆုတ်လို့ပြောရေကံကဒီကတောက်ရင်ခင်ဖြစ်နေတယ်ရေလွှမ်းမှုမှုကြောင့်ရန်ကုန်စိုက်တွေကားလမ်းမှာရှိတဲ့တောက်ကုန်းနဲ့မအီမြို့နယ်တွေမှာတရားတွေပြသသွားသလိုကားလမ်းတွေရေကြွာတာနဲ့ဆေးရိုးတွေကျကျသွားတဲ့အတွက်ခကြီးသွောလာရေးလုံးဝရက်ဆိုင်ခဲ့ရပြီးအခုအချိန်မှာတော့ပြသသွားတဲ့တရားနဲ့လမ်းတွေကိုယာယီသွောလို့ရအောင်ပြုပြင်ထားပြီးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မန်မြမျိုးနယ်အိုးပြေတောင်ကျေးရွာသားကိုလန်းသိန်းကသူတို့ကြုံတွေ့ခဲ့ရတဲ့အခြေအနေနဲ့လက်ရှိအခြေအနေတွေကိုရခိုင်ပါသာနဲ့အခုလိုပြောပါတယ်မင်းပြမျိုးနဲ့လေးမျိုးချောင်းအောက်ပိုင်းပန်းပြောင်းကြီးချောင်းနဲ့ဖုံသာချောင်းတွေရေးကြီးခဲ့ပါတယ်။ကြေးရပေါင်း20ကျော်30နီးပါးရေတံကိုခံခဲ့ရပါတယ်။အခုဒီချောင်းလမ်းမြင့်လားတွေမှာလဲဆုံးလို့မရတဲ့အခြေအနေရှိနေပါတယ်။ရေက9ပင်နီးပါးတက်ခဲ့တဲ့အတွက်တောက်ရေကံတွေလုံးဝပျက်စီးသွားတယ်။တောက်ကြရေတွေနဲ့မြက်ရေလွှမ်းမိုးမှုတွေကြောင့်ပုံကြွမျိုးနဲ့လွှမ်းပူကြေးရမှာမြေပြိုပြီးလူတို့သေဆုံးခဲ့တယ်လို့အော်ရမကြေးရမှာနေအိမ်တချို့ရေထိပ်ပါသွားပြီးရာနဲ့ရှိတဲ့လူနေအိမ်တွေရိနိုင်ခဲ့ပါတယ်။အလားတူကြောက်တော်မျိုးနယ်ကပြဲချောက်ကြေးရပါဝင်ကြေးရတချို့မှာလည်းရာလုံးရဲ့ရေလွှမ်းမိုးတာခံခဲ့ရပါတယ်။သံတွင်းမြေပုံနဲ့ပောက်တော်မျိုးနယ်တွေမှာလည်းကြေးရအများပြားရေလွှမ်းမိုးခံခဲ့ရပြီးအပြာစီးတွေရှိခဲ့ပါတယ်။ရေပိတဲ့ခံခဲ့ရတဲ့သူတွေအတော့ပြည်နယ်အစိုးရတာဝန်ရှိသူတွေအနေနဲ့တစုံတရာလှုပ်ဆောင်တာမတွေ့ရသေးပေမဲ့အရဖာအဖွဲ့စည်းတချို့နဲ့ NGO တချို့ကတော့မြို့နယ်အလိုက်အခြားလက်ောက်ခံမှုတွေရှိနေတယ်လို့ people for people အဖွဲ့ကကိုစိုးလန်းကခုလိုပြောပါတယ်။ဘုခရိတ်ကဒီတိုင်းတော့ဒီလိုအခြေအနေမျိုးဖြစ်လာဘူးလို့ပြောလို့မရဘူး။အခုကတော့မတော်မရမယ့်ဒီကြမ်းရဲ့ပြည်ထောင်တော်လုပ်ပေးတာတော့မရှိသေးဘူး။ဒါပေမဲ့တချို့ NGO တွေနဲ့ဒီရက်ရက်အဖွဲ့အစည်းတွေနဲ့ပြည်တော်ရေးအဆင့်ကိုတော်ပြီးမှ assessment တွေကောက်တာတော့ပြည်ကြည့်လာရင်ဒီလိုပြင်ဆင်မှုတွေလုပ်ရမယ်ဆိုတဲ့အနေအထားတော့မြို့တွေ line မှာတော့ဒီ project အနေနဲ့လုပ်နေတာတော့ရှိပါတယ်။ရခိုင်ပြည်နယ်မှာနိုင်ဆိုင်နိုင်တိုင်းမိုးဥရာသီမှာမုန်တိုင်းအန္တရာယ်နဲ့ရေကြီးရေလျံတာတွေဖြစ်ပေါ်လဲရှိပြီးလွန်ခဲ့တဲ့နိုင်တွေကလည်းမြို့နယ်တချို့မှာရေလွှမ်းမိုးခဲ့တဲ့အတော့လေယာဉ်မြေတွေနဲ့ကျင်းတော်တွေအများအပြားပြည်စီဆုံးရှုံးခဲ့ရပါတယ်။ဆက်ပြီးတော့မွန်ပြည်နယ်မှာမွန်နိုင်ငံရေးပါတီတွေကနေတပါတီရဲ့အဖြစ်ပေါင်းစည်းဖို့တိုးပန်းနေရမှာအစပြုပနာမသဘောတူညီချက်တွေကိုချမှတ်နိုင်တယ်လို့ပါတီခေါင်းဆောင်တွေကပြောပါတယ်။ဒီလိုသဘောတူညီချက်ရရှိတာဟာရလက်ကောင်တစ်ခုလို့လည်းလေးလာသူတွေကဆိုကြပါတယ်။မိကလျာမွန်ကနေစူးစီးတင်ဆက်ထားပါတယ်။မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီ ANDP နဲ့မွန်မျိုးသားပါတီ MNP တို့နှစ်ပါတီပေါင်းစည်းရေးအတွက်ပါတီထိပ်တီးခေါင်းဆောင်တွေပထမကြိမ်အစည်းအဝေးကျင်းပခဲ့ရမှာအဓိကချက်၅ချက်ကိုသဘောတူညီဆုံးဖြတ်ချက်ချမှတ်နိုင်ခဲ့တယ်လို့ MNP ထွေထွေသွင်းရမှုနိုင်လျေသမကပြောပါတယ်ပေါင်းစည်းရေးမှာသိကြကြတဲ့အချက်၅ချက်ကိုသိလို့ကြဖို့သဘောတူကြတယ်အဲဒီသဘောတူကြတဲ့ကိစ္စရ၅ရပ်ကိုကျွန်တော်တို့ဒီအပိုက်ကင်းမှာပြန်တွေ့ဖို့ပြန်ဆင်းနေကြမယ်တခုစီရဲ့ MNP Party ဒုဥက္ကဋ္ဌတဲ့နိုင်တင်အောင်နဲ့ ANTV ဒုဥက္ကဋ္ဌနဲ့နိုင်ချမ်းသွားတို့ဦးဆောင်ပြီးတစ်ဖက်၅ဦးစီပါဝင်တဲ့ပါတီထိပ်ပိုင်းခေါင်းဆောင်တွေ ANTV ဘ ഹു ဌာနချုပ်ယုံမော်လမြိုင်မြို့မှာဇွန်လ18ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်ဒီတဘောတူညီချက်၅ချက်ကိုနှစ်ပါတီစလုံးအသေးစိတ်ထုတ်ပြန်ခဲ့တာမရှိပေမဲ့လည်းနှစ်ပါတီထိပ်တီးခေါင်းဆောင်များဆွေးနွေးပွဲအတွက်ကိုပြီးခဲ့တဲ့ဇွန်လ16ရက်နေ့က AMTP ဗဟိုလုံးမှုဆောင်တွေအရေးပေါ်စည်းဝေးခေါ်ယူခဲ့တယ်လို့လည်းနိုင်ချမ်းသွားကဆိုပါတယ်
โรเมนโดเคนลาโรสโรเดโดเอลเปียนดีตุเปียนโบจ่าโบอาจารย์เดียวตบราเปียงเอาเดี๋ยวเราเลยว่าเราป้องกันยี่ตรงกันมาเลยในเพื่อปฏิทัยดีกลางสังหรือช่างมาแค่เดตบอตุนี้เจ้างานจะดูเพื่อเดมหาไม่ตั้มมาเยกัยซะเอาเช่นในเพื่อปฏิเวนุกุตบอราเชนีเยกัยซะอาลงป่าวเวนเยกัยซะเยก้าเวสัญญาเกย์ซะยาตั้มมาเยในเพื่อปฏิบูบ้านเนียชาไทยเกย์ซะยาดูกุส่งเพียกเข้าจับไป ที่ส่งเพื่อจะด้วยฮะพี่ตัวสองจังมันนั่งยี่ปัตินันลีลาสาวชิดูตอนนี้ตั้งแต่ถึงฐานะเอ็ดดี้ดามีเมนูเอกะคุณลูกตรงตัดตัวไปเลยเพราะว่าสมัยชั่วปีงาเชลเอาเท่าไรที่ตัวสองมาเท่าไรที่เราเรียนเลยว่าที่เราเรียนว่าเลือกจะเรียนสองเจ็ดที่ตัวก็มาไม่ตัวท้าชีอะไรตัวท้าเกษารีปาร์เลยนับตัวยี่ตัวเพื่อชายยาเกษารีปาร์เลยนับตัวอารมณ์ป่าวยี่มูรีชาติไหนเนี่ยชาติเลย ทำไมแม่ในปาร์ตี้นี้เนี่ยป้องสีจัดจานนี่ได้ป้อมมาปีดูลูดูกะอามลูอามยาพี่นี่ตัวมงคลสามชูปาร์ตี้ที่ทางลูดูด้วยกันเลยปาร์ตี้มาปงเต็มผู้เป็นสิ่งนี้ได้กาลามาสาวที่นี่จะไปถ้าท้องเส้นให้คุณนี่ก็ได้กะและที่คู่เชิงที่เดี๋ยวส่งหูด้วยพี่นี่เข้าไปเลยเช่น อากูสับปีเตรนจินชกูน่าเส้นใจมาว่าเช่น ยามานังสายกุลาตามกับอัตวิญญ์มูชกอัตุกุสเลมิสเซสคริสตินชารานาบัจนาฮะรักขันปีเนมองโดคีสินด้วยฮินดูอเมริกันมีเรียบาวเอมีเนมุสลิมด้วยในเลดด้วยส่งเข้าไปเลยกระยาปีเนลวยก็มีลูทูปัญชามาปูชกจิโยไซทูทาชิเมปีเนสโซยาเยสีสิงโกลูทูอัตเต็มพอริกันในกังเกะเข้าไปเลย ตอนนี้เรื่องว่าซีจิงโก้น่าสนใจอะไรพี่ป่าเลยชินจะทำเรื่องนี้อย่างไรเป็นสิ่งที่น่าสนใจก็รอจะมาเกะอันนี้ละท้ายนี้เรื่องว่าซีจิงโก้น่าสนใจอะไรพี่ป่าเลยชินจะทำเรื่องนี้อย่างไรเป็นสิ่งที่น่าสนใจก็รอจะมาเกะอันนี้ละ ซีซันนี้สมุทรเข้ามาจะนี่เดี๋ยวเชื่อมารอนักสู้ยาตรีนจิงโจกูกวางลุยงกัดเล่จีนยาปีบ่าวเช่นเม็กซิโกเนื้อสักกันเนี่ยเมฆังอุติยามวงเวลาเรามีท่าสุรีถูกเรียกว่าเทนเดนทาร์มัวรากุสันตะปูตำนานตอนนี้ทรัมเมกทุกยันเลยไปเลยตำนานเมกทุกยันบีนอตี้อัพเดตที่นี่มาเว้มีท่าสุรีถูกเรียกว่าเทนเดนคันยาเรกิสาบ่าวเว้ลุยมุจิเชื่อเสียงอุริเชน นักคุณเนี่ยนั่งยี่ปารีนักคุยจัดบอร์ดกับพี่นี่เรื่องกิจสารีกูเอาลูกตัวมาแม่ก็ส่งเจ้าผู้ชินไปเลยเมื่อกันตำนานตอนนี้ตอนนี้รัสเซียตำนานวลาดิเมียร์ปูตินโอเทติตุสโมซีเซนีเรียกว่าเอวิโอตาวินชิดูริกาพิโอไปเลยตำนานตอนนี้ชิลาอุยอบากิเซนตุนตุสโมเปลี่ยนเมลูเรนิซาตุริกุกาบีตรีนิกาพอพี่นี่จ้าละวะ ยังคันที่นั่นเป็นอะไรสิ่งนั้นปรากฏในเชียร์ทุกการที่ทบทวนการเรียนการสอนในประเทศลูกจานาซีซีโอทีมเพื่อจะกู้มาสู้ยากะต้องเปลี่ยนเชียร์ไปบูฟิวิเซียยาสุดพิมุสัยก็ยังไอซีซีก็น่าสนใจตั้งมาเลยไปเลยลูกวังตั้งชีทบทวนการเรียนการสอนด้วยไอซีซีก็การเป็นหัวเสาเลือดทารากูสุดแรงแล้วนักสักคนยังในน่าสนใจจะเปลี่ยนเชียร์ไอซีซีที่อาจจะยืดยาวส่งเพื่อจะกู้ถึงนี้ไปทบทวนสัญญาเลยจ้าบ้าทุกการที่ทบทวนโคลงนิจาร์เป็นอะไรสิ่งนั้นฮะ เพราะฉะนั้นเองมาจิ้มปานีเลยก็ว่าพลาพลงเพียงว่ามาอุสุปวยสิ่งนี้ที่กินเสร็จแล้วชิมเพียงมาแล้วทุกที่อาปวยสิ่งพี่ปีเต็มเนี่ยไปอยู่ที่นู่นก็สานีไปเลยพระมาไว้สัตย์นามินิเสกเกี่ยวอะไรเช่นที่เราจะเป็นเนี่ยไปกุมตัวนั่นยาดีบ่าวพระมาจงปวยสิ่งพี่เต็มเนี่ยออสเตรียเต็มเนี่ยก็จะยามาแล้วตะโกนสิตรีตีจับไปพระมาไว้ปวยสับอีกคนนึงนี่จับมาเว้เต็มเนี่ยถึงก็คุชเชนเอริกสังก์ปวยอุตุกุตุนบีต้องเสียชิมเนี่ยจับมาออสเตรีย
ဒီမှာကကိုဇော်ဝင်းလိုက်ဖြစ်ပါတယ်စပိုင်းဆရာအသက်ဖန်းအင်ဂျင်နီယာကတော့ဘတ်စကိုဗော်လိုရီဖြစ်ပါတယ်ရှင်ကျွန်မကစုမမဒီညအစီအစဉ်မှုဖြစ်တာဝေယူတင်ဆက်ပေးခဲ့တာဖြစ်ပါတယ်အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကိုအစီအစဉ်ပြီးပြီးချင်းပါပဲညစင်နိုင်ကနေ၁၇နိုင်အထိတချိန်ပြန်ပြီးတော့ထုတ်လွှင့်ပေးပါတယ်ရှင်မနေ့ပြန်မနေ့ခင်ထုတ်လွှင့်ပေးမယ်အစီအစဉ်တွ
်
This program has come to you from the Voice of America, Washington.